တဘာဝတင်ရစာတကရရှိတဲ့ဝင်ငွေကိုတိုက်ဆိုင်စစ်ဆေးနိုင်မှုအတွက်လက်နက်အခြေဆိုင်မော့စတာဖန်အဖွဲ့ဟာမြန်မာနိုင်ငံကိုရရှိနေပြီဖြစ်တယ်လို့မြန်မာအေးအိုင်ဒီအိုင်းညှိနှိုင်းဖော်ဆောင်ရေးယုံအားသိရပါတယ်။အဲ့ဒီအဖွဲ့ဟာအစိုးရဝင်ကြီးဌာနတွေဖြစ်တဲ့စွန့်ဝင်ကြီးဌာန၊တက်ထူရေးဝင်ကြီးဌာန၊ဗန်နိုင်းဝင်ကြီးဌာန၊အမျိုးသားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြို
Open Study ကိုလေ့လာသွားမှာဖြစ်ခါဗေဂန်နာကိုအဓိကထားဆောင်ရွက်မယ်ဆိုတာကိုအဲ့ဒီစီရင်အချက်လက်တွေပေါ်အခြေခံပြီးဆောင်ရွက်သွားမှာဖြစ်ပါတယ်။မြမ EIDI ညှိနှိုင်းဖော်ဆောင်ရေးရုံးကဦးမင်းစာနီလင်းကစီရင်စစ်အဖွဲ့ကကမ္ဘာပံရဲ့အမှတ်ပေးစည်းကမ်းနဲ့ကိုက်ညီတဲ့အတွက်ရွေးချယ်တာဖြစ်ပြီးအဓိကအားဖြင့်စစ်မဲ့အဖွဲ့မှာပါဝင်တဲ့သူတွေရဲ့အချိန်ရဲ့စုစုပေါင်းကုန်ကြမ်းငွေရဲ့ဤပညာပိုင်းဆိုင်ရာရဲ့အဲ့အရာတွေကိုရှင်းလိုက်ပါကအခြားအဖွဲ့ထက်ပိုပြီးအဆင်ပြေလို့ရွေးချယ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ဒီလိုလေးလာမှုဟာတလားကြာဆောင်ရွက်မှာဖြစ်ပြီးအဲ့ဒီနောက်မှာမူကြမ်းထုတ်ပြန်သွားမှာဖြစ်ခါသုံးပွင့်ဆိုင်အဖွဲ့ရဲ့သဘောတူညီမှုနဲ့ဘယ်ကဏ္ဍကိုဆောင်ရွက်မယ်ဘယ်ကုမ္ပဏီတွေကိုထည့်သွင်းဆောင်ရွက်မှာကိုချမှတ်သွားမှာဖြစ်ပါတယ်။ဒါအပြင်ပြည်내နဲ့တိုင်းဒေသကြီးတွေမှာလည်း EIDI နဲ့ပတ်သက်တဲ့ပညာပေးလုပ်ငန်းတွေကိုဆောင်ရွက်လျက်ရှိပါတယ်။တဘာဝတင်ဇာတာကရရှိတဲ့အခွန်ငွေစည်းဝင်မှုကိုစစ်ဆေးဖို့အတွက်အမေရိကန်၊ဩစတြေးလျ၊ဗြိတိန်၊အိန္ဒိယနိုင်ငံတွေအပါအဝင်အာရှအခြေစိုက်တဲ့နိုင်ငံတကာစီးရင်စစ်အဖွဲ့ဆက်တဖွဲ့ကရှောက်ထားခဲ့ပြီးအစင်းစစ်မရွေးချယ်မီမှာလည်းနည်းပညာပိုင်းနဲ့ငွေကြေးဆိုင်ရာအမှတ်ပေးစစ်ဆေးမှုကိုအရက်ဖက်အစိုးရကုမ္ပဏီနဲ့မြမ EIDI ညှိနှိုင်းဖော်ဆောင်ရေးရုံးကမ္ဘာ့ဘဏ်အစားအသားတွေကရွေးချယ်စစ်ဆေးအမှတ်ပေးခဲ့တာဖြစ်ပါတယ်EIDI အဖွဲ့ဝင်လောက်နိုင်ငံအဖြစ်လျှောက်ထားတဲ့မြန်မာနိုင်ငံအနေနဲ့တဘာဝတင်ရဇာတာကနေအခွန်ငွေစည်းဝင်မှုကိုနိုင်ငံတကာ EIDI အတွင်းဝင်ရုံးကိုတင်သွင်းရမှာဖြစ်တဲ့အပြင်ပြည်သူလူထုထံကိုချပြရမှာဖြစ်တဲ့အတွက်လုပ်ငန်းအစဉ်အဆက်ကိုဆောင်ရွက်လျက်ရှိရလို့သိရပါဗျာ။